ငါငါးတွေပါတွေဟိုဝတ်သားတွေအမဲသားတွေဆိုဘာသာထည့်ထည့်လို့မရဘူးထည့်ရနေတခါမှတစ်သက်လုံးမစားခဲ့တော့အခုမှစအန်တာပြန်အန်တာဘိုက်ထည့်ရဝိုင်းနေအခုပြန်အန်တယ်အဲအကြောင်းကိုအဲ့လိုမစားလက်စားနဲ့ထူးတော့ဝါဆိုမစားတာပြီးတော့လူကလည်းမကြိုက်တာလည်းပါတယ်အစီတွေပါတွေဆိုမကြိုက်ဘူးကျွန်တော်ကရိုးရှင်းတဲ့အစားအစာတွေပဲကျွန်တော်ကြိုက်တယ်တခါလေအတင်စားတဲ့အားတွေပဲခါရဲအဲ့လိုနိုးနဲ့ထမင်းနဲ့ဖြော်ပြီးတောက်လိုက်တယ်အဲ့လိုမျိုးတွေပါတယ်ပေါ့နော်အဲ့လိုပဲကြိုက်တယ်တခုတခါလှုပ်ပြီးစားရမယ်ငါးဆိုရင်ငါးရိုးတွေပါထွင်နေရအောင်ပဲအဲ့လိုမျိုးပဲကြာမကြိုက်ဘူးပြီးတော့ငားရဲ့အနံ့လည်းမခံနိုင်ဘူးငားဟင်းဆိုအကုံအန်းနေဝတ်သားအမဲသားငားဟင်းအဲ့လိုအကုံအန်းနေမစားအဲ့မစားတဲ့ကျွန်တော်မစားတဲ့အသားတွေမှသမားစားလို့ရှင်အန်းတယ်ရှိတယ်ဟာဟိုဟာအစီခနာကိုယ်ထဲမှာမကောင်းတဲ့အစီဓာတ်တွေများတယ်ပေါ့နော်ဟိုလူကပိန်နေဗျပိန်နေပိန်နေဆိုရင်မဟုတ်ဘူးအစီမကောင်းတဲ့အစီများတာပေါ့နော်ဟိုဝါတာမဟုတ်ဘူးအစီများတာမဟုတ်ဘူးသူတင်းတင်းတယောက်ပတ်တဲ့ဟာပေါ့နော်ချို့တဲ့အဲ့လိုမျိုးလူကပြီးတော့မောတက်တယ်တက်လုံမကောင်းအားကြောင့်အဲ့လိုတက်လုံမကောင်းလို့လေငငယ်တွေကနေရှောင်ရရှောင်ရတယ်အများကြီးရှိတယ်ဆက်လိတ်မတောက်ဘူးကွန်မစားဘူးအရက်မတောက်ဘူးအဲ့အဲ့လိုပေါ့နော်ရှောင်ရတာပေါ့အခုတောင်မှအဲ့လိုပြောမလဲကိုကအနုပညာကိုချစ်တာဟုတ်ချစ်တယ်ဒီတော့ဒီတစ်ခုအတွက်နဲ့တော့ကိုယ်အတန်လည်းအပျက်စီးမခံဘူးကိုယ့်ရဲ့တက်လုံလည်းပျက်စီးမခံဘူးအဲဒီတိုင်းကတော့တနေ့ဟိုလှုပ်ရှားသွားလာပြီးတော့လေ့ကျင့်နေရကြာလာတော့လူကတဖြည်းဖြည်းနဲ့တော့မာလာပါတယ်သွေးရင်းစီတက်လာမသိပါဘူးသွေးရင်းစီဘာမှမသိဘူးအဲတော့နားမလည်ဘူးလေဆရာဝင်မဲ့သိမှာပေါ့စေကန်းတော့ပြရတယ်စေကန်းတော့ပြတော့အဲ့လိုမျိုးခန္ဓာကိုယ်မှာအားနည်းချက်ရှိရပါတော့ငငယ်လေးကကျွန်တော်ကနှိုးညက်တယ်လေနှိုးညက်တယ်ဆိုတာဟိုကျွန်တော်မွေးပြီးတဲ့နောက်ပိုင်းမှာကျွန်တော်ညီမလေးစတိုက်မွေးတော့ကျွန်တော်နိုးမတော့ဘူးပေါ့အဲ့တော့လူကပိန်နေတာအဲ့တော့ငငယ်ကနိုးဘူးနဲ့ကြီးလာခဲ့တော့ကျွန်မကြီးကတော့ချူချာအရန်ချူချာတာအစားအသောက်ပုံစံတွေကတော့ပြောင်းလဲလားဆိုတော့လိုခဲ့တဲ့3နှစ်လောက်အထိကိုကျွန်တော်ကအသားလုံးမမစားဘူးဘာအသားဆိုဘာသားမမစားဘူးအသားကြီးငါးကြီးမစားဘူးဟိုအယူကြောင့်လဲတော့မဟုတ်ဘူးကျွန်တော်ကဘာအယူမှမရှိဘူးဒါပေမဲ့မကြိုက်လို့မစားတာစားလို့မဝင်ဘူးဒါပေမဲ့အခုအဲ့နောက်ပိုင်းဟိုဘယ်နှတန်းလောက်ကတော့8တန်း9တန်းလောက်ကလာမသိဘူးစပြီးစားတယ်စပြီးစားတယ်ဆိုတာလေကျန်တဲ့အသားတွေမစားဘူးကြက်သားရဲ့ပဇွန်ရဲ့နှစ်မျိုးစားတယ်ပဇွန်တော့အကြီးကြီးဆိုမစားဘူးတိတိလေးပဲစားတိတိလေးပဲစားအကြီးကြီးကြောင့်မစားရဲဘူးမစားရဲလို့ဆိုရင်ငါးတွေပါတွေဟိုဝတ်သားတွေအမဲသားတွေဆိုဗစက်ထည့်ထည့်လို့မရဘူးထည့်ရနေတခါမှတစ်သက်လုံးကမစားခဲ့တော့အခုမှစအန်တာပြန်အန်တာဘိုက်ထည့်ရဝိုင်းနေအခုပြန်အန်တယ်အဲအကြောင်းကိုအဲ့လိုမစားလက်စားနဲ့ထူးတော့ဝါဆိုမစားတာပြီးတော့လူကလည်းမကြိုက်တာလည်းပါတယ်အစီတွေပါဆိုမကြိုက်ဘူးကျွန်တော်ကရိုးရှင်းတဲ့အစားအစာတွေပဲကျွန်တော်ကြိုက်တယ်တခါလေအတင်စားတဲ့အားတွေပဲခါရဲအဲ့လိုနိုးနဲ့ထမင်းနဲ့ဖြော်ပြီးတောက်လိုက်တယ်အဲ့လိုမျိုးတွေပါပေါ့နော်အဲ့လိုပဲကြိုက်တယ်တခုတခါလှုပ်ပြီးစားရမယ်ငါးဆိုရင်ငါးရိုးတွေပါထွင်နေရအောင်ပဲအဲ့လိုမျိုးတွေပါဆိုမကြိုက်ဘူးပြီးတော့ငါးရဲ့အနံ့လည်းမခံနိုင်ဘူးငါးဟင်းဆိုအကုံအန်းနေဝတ်သားအမဲသားငါးဟင်းအဲ့လိုအကုံအန်းနေမစားအဲ့မစားတဲ့ကျွန်တော်မစားတဲ့အသားတွေမှသမားစားလို့ရှင်အန်းတယ်အခုထိပဲလေတက်လုံးကမစားခဲ့ရဆိုအခုတက်လုံးကမစားခဲ့ရဆိုအခုစားလို့ရှိရင်စမ်းပြီးတော့စားလို့တော့ရတာပေါ့နော်စူးစားရင်တော့ရတာပေါ့ဒါပေမဲ့ကျွန်တော်ကတော့မစားတာပဲကောင်းပါတယ်မစားလက်စားတယ်ထမင်းစားဖြစ်တာတော့များတယ်ဟိုဘာနဲ့စားလဲဆိုတော့လေထမင်းကတော့အခုနောက်ပိုင်းများစားပါတယ်ထမင်းကတော့များဘိုက်သေးဖြစ်တယ်အဲအဲ့လိုပေါ့ပြောင်းမှုကြော်လို့အတီးရများစားဖြစ်တယ်ကျမ်းမကြီးကောင်းပြီးလို့ရှိရင်ဟိုကြက်သားတို့ပဇွန်တို့တော့စားတာပေါ့နော်ဒါတော့အကိုစားရတယ်ဒီသားနှစ်မျိုးပဲရှိရအောင်အိမ်မှာလည်းဒါပဲဆက်တယ်။ဘာလို့လဲဆိုတော့အပြင်သွားရင်လည်းကျွန်တော်အခုဆိုရင်တင်တန်းလာတယ်။ဒီတင်တန်းမှာလာတက်တယ်ဆိုထမင်းစားရကြလို့ရှင်။တနေ့တရက်မှမပြတ်ဘူးတင်တန်းလာတဲ့နေ့တိုင်းထမင်းကိုအဲ့လိုကြက်သားနဲ့ပဲစားတယ်။ကြက်သားနဲ့စားတယ်ဆိုတခြားကလည်းကျွန်တော်မစားတတ်ဘူး။မစားတတ်ဘူးဆိုတာဟိုတခြားအသားတွေလည်းမစားတတ်တာ။မစားတတ်တော့ဒီတစ်မျိုးနေ့စဉ်ရဆက်။ဒါပေမဲ့ညီငွေ့သွားလားဆိုလည်းမညီငွေ့ဘူးနော်။လုံးဝမညီငွေ့ဘူး။ကြိုက်တယ်။စားဘူးလားဗော။ဒါပေမဲ့အန်လာပဲလားညီ။အန်တယ်။ပြန်အန်တယ်ဝက်သားတို့အမဲသားဆိုပြန်အန်တယ်လိန်ကြွေးလို့လည်းမရအောင်ဟုတ်ဗီတာမင်ကအသားဥပမာဗျာဟိုကိုလိုအပ်တဲ့ခန္ဓာကိုယ်ရဲ့ထောက်ပံ့တဲ့ဓာတ်တွေအကုန်လုံးကဒီအသားအစားမှရမှာမဟုတ်တာဟိုဥပမာအသားအစားမဲ့စားပဲစားရင်လည်းအသားဓာတ်ကရတာပဲဟိုအမြင်ပါတဲ့အစားစားတွေစားရင်ဟုတ်တယ်မလားအမြင်ဓာတ်တို့အသားဓာတ်တို့ဆိုတာဟိုဒီမှာဗီတာမင်တွေဆိုတာလည်းဟိုဒီအသားတွေမှာရတာမှမဟုတ်တာအသီးရွက်တွေမှာလည်းပါတဲ့ဗီတာမင်တွေရှိတယ်ဟုတ်တယ်မလားနောက်ဆုံးဟိုဗီတာမင်တခုလိုအပ်တယ်ဆိုရင်စေးတောက်မှာပေါ့ဆုံးဖြတ်ထားတာပဲကြိုက်သွားရင်တော့မသိဘူးပေါ့ကျွန်တော်ကအယူမရှိဘူးကြိုက်သွားတဲ့နေ့တော့စားရင်စားမှာပေါ့အဲ့လိုမဟုတ်ဘူးအိမ်ကကြွေးတယ်အ
ไอ้อย่างจุ้ยล่ะจนเราไม่ซ่าล่ะกูก็ไม่อยากล่ะกูอ่ะกูไม่ซ่าล่ะငငယ်လေးอ่ะအဲ့လိုမကြိုက်တာတည်ရဲ့အမေတို့ကလည်းတည်ရဲ့ငငယ်လေးอ่ะအဲ့လိုအိမ်မှာအိမ်မှာအမဲသားတို့ဘာလို့အမဲသားတို့ဝတ်သားတို့ချက်ပြီဆိုရင်တော့အဲကျွန်တော်တို့တီးတန်တက်တက်ချက်ပြီရာတီးတန်တက်တက်ချက်ပြီရာအသားမစားဘူးလေအသားမစားတော့ပဲပြားကြော်တို့ကစွန်းရဲ့ကြော်တို့ဒါကြရလို့ရှင်တော့စားပါလေငါးလေးတေးသေးလေးငါးချောက်ကလေးတည်မလားတေးသေးလေးပြားတော့လောက်လေးအဲ့လားလေးတော့6ကလပ်အောင်ကြော်ပြီးစားတယ်အဲ့လားတခါတလေမှာအခုတော့ဝင်မစားတော့မကြိုက်တော့အာကောင်ဆူးလို့အဲ့လားပဲစားဖြစ်တယ်တခါကြရလို့ရှင်အဲ့လိုမျိုးမရိုးပါဘူးငပိနဲ့အတုံမြုံနဲ့နောက်တခါကြရင်စားတယ်ဘာဖြစ်လို့ဆိုအသားကြောက်လေတခါကြောက်ညင်းဝေးတာပေါ့နော်တခါကြောက်လေအဲ့လိုတင်းချင်းစီးပြုတ်နေတယ်ပါလေဆွဲလိုက်တာပဲအိမ်မှာဟိုထူးဆန်းတော့မထူးဆန်းပါဘူးဘာဖြစ်လို့ဆိုတော့ကျွန်တော်အုံနောက်ထဲမှာအတီးတစ်ခုကဒါကိုမကြိုက်ဘူးမစားဘူးဆိုတော့ခါမှလည်းမစားဘူးဆိုတော့ဟိုအုံနောက်ကလက်မခံလို့နေပါလိမ့်မယ်အဲအကြောင်းပြန်အန်တာဖြစ်ပါလိမ့်မယ်အဲ့လိုပါဖြစ်ပါလိမ့်မယ်ကျန်တာကတော့ထူးဆန်းတာဘာမှမရှိပါဘူး